ိုက်တဲ့သူများကိုသာသမီးရွယ်လေးမြေမြင့်ရွယ်လေးကိုခြေတော်တင်တဲ့လူငနွားဘလို့အောင်နောက်တွေ့နေများမွေးဖွာလာတဲ့မင်းတို့တွေကမင်းတို့ရမတခုအတွက်ပေးဆံလိုက်ရတာလူမမဲအရွယ်ကလေးဘဝနေစင်ချနေရတာတန်ငယ်မတည်မှုများအပြူခံရသူကလေးငယ်တိုင်းရဲ့မိဘများယနေ့ဝန်ကြီးပါလောင်မြိုင်နေသောမိလည်းများကိုချင်းစားပြီးပါသင်ငယ်မတဲ့ကောင်အောက်တန်းစားအသက်မပြည့်သေးတဲ့ကလေးငယ်တွေမှပြင်မထားရဆလိုက်တာမင်းလိုလူမဟုတ်ရလားဆုံရှုံသွားတဲ့ကလေးငယ်လေးသိခါတရားလဲဖြူသွားတာမိဘနှစ်ပါးရဲ့စိတ်ခွန်အားခွေးထောင်းမိုက်တဲ့သူတွေခွေးလောရှိသူတွေသာနာနာလေမှုနဲ့နာကျင်နာတတ်တဲ့မေတ္တာတရားမင်းတို့တွေမှမရှိဘူးလားအော်ခွေးတောင်မိုက်တဲ့သူတွေခွေးလောင်းအတိမရှိသူတွေဘဘဝဆောင်မဲ့စကြီးနဲ့ရှင်သန်ရမယ်အသက်မပြည့်သေးတဲ့ကလေးတယောက်ရဲ့အော်ငိုသာမြချလားပါများယနေ့ဝန်ကြီးပါလောင်မြိုင်နေတော့မိလျက်များကိုချင်းစားပြီးပါတဲ့ငယ်မတဲ့ကောင်ဘာကန်းစားအသက်မပြည့်သေးတဲ့ကလေးငယ်တွေမှပြင်မထားရက်ဆလိုက်တာမင်းတို့လူမဟုတ်ရလားဆုံရှုံသွားတာကလေးငယ်လေးရဲ့သိခါတရားလဲပြူသွားတာမိဘနှစ်ပါးရဲ့စိတ်ကွန်အားခွေးထောင်းမိုက်တဲ့လူတွေแม้จะทีนะฉันแต่ยอมแม้ทําผิดดีคลีเจ้าเย่โอ้คุยทําไม่ได้ดูเลยคุยแล้วไม่มีชีดูเลยโอ้แม้จะทีนะฉันแต่ยอมแม้ทําผิดดีคลีเจ้าเย่โอ้กูจะไม่ทราบYeah, do you want me?